ဒါနာတော်နှစ်2563ခုနှစ်ကောဇာတက္ကရာထောင်362ခုနှစ်တောသရင်လပြည့်ကျော်12ရက်2963ခုနှစ်စတေမာလာ29ရက်တောက်ကြနေ့မန္တိတိုင်းဒေသကြီးပြုံးလင်ခရိုင်ပြုံးလင်မြို့နယ်အောင်ချမ်းသာရွာဓမ္မသာယသာသနာစင်တာကျောင်းတိုက် ธรรมระติมหาธรรมตบะธรรมยงจ้องน่อยี่ตื่นสิ้นจิ้มบะปิโลอติวัดรวงกาลธรรมปูชาอุทุธรรมตะเป็นขันธ์ไหน Tami Mapubi, we came with Azuru Yi. There's a Chani Bi, we need Ukamon Tweet or Twing and Yenu Yi. We need Madea, Madadana, Tamadana, Abjin, Hoja at all. Tamabara, Tita Nama, Tamara, Dane, but what thing answer, ya? အပိုင်း37ရှစ်တရားဒေသနာတော်ဒီနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာကြီးမဟာကရုဏာကုံကိုအာယုံပြုကတိကျူဖွဲ့စွာသောဝန္ဒနာပနာမအာတိတ္တဂါထာကိုရွတ်စုပူဇော်ခြင်းဖြင့်စတင်ကြရအောင် ယောကပကောတိဟိပိယပမိယံကာလံကရုံတော်တိတုကရာနိခေရံကတောလောကဟိတယာနာထောနမောမဂါရုဏိကတ္တတတယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီပွားလိုလာတောင်းတကုံပေါင်းခါသဖြင့် Nada Nina, Jinshino, Nepayadi Gaba Godi, he be Gregaba, ye dread danger, Dovian, Nole Abbe, me and ye dread danger, Povia Jenga, Masson, and Mado Garlandi, Adinche, Dinigaba, Shijano, Galabello Loga, he die at the Loga, e a Josiva, Loga. Adi dogerani osa ade chile inga. Midaji ma dami dan in the tazani sunyi hu. Jedita wenga de su long kayen no murugo. Grondo piapsi yan yi dan jugo ato do muyadi pivi. Kiran lechim yellow ade song layen alone se wanguro I bemanyendo. Kadabo adanan jimpamya swa yodomugaya shalevi. Mahagaruni gadada dawamya yenwe dagedu dana chiki mahagaruna simsi domudo. Dada natada winiyamya swa dadawai. Chana si bwa lola daunda gombong kadavi. Nata minya toshinomya paya a. Namo yu di piang biyo manguliyo vi Kiro yu ju si kho jindi Atu ba wadu sin si madwi pshimba si de di ဓမ္မပဒဒ38ဓမ္မရတ္တနဲ့ဘဝသင်္ကန်းစာများဘိုင်း37ခေါကြဆုံးမတဲ့ထင်မယ်ဂေါဒိကမထေရနဲ့ပတ်သက်ပြီးတော့ခေါကြဆုံးမခဲ့တဲ့လေးပဒရှိတဲ့ Pali Kabya, Pali Kata Tuli Libra Sine, Pali Kabya, Pali Kata, yet
ဓမ ရသ ਨੇ ဘဝသင်္ကန်းစာများကိုမှတ်သားနိုင်ကြရအောင်ကောရိကမထေရမြတ်ကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောခဲ့တာဘယ်လိုဟောတော့ဦးလို့ဆိုတေတံသမ္ဗာနသီလနာအပမာဒဝိဟာရိနာသမ္မတေညာဝိမုတ်တနာမာရောမက္ခဏဝိတတိပါဠိကဗျာမှာ၄ပဒပဲရှိတယ်။အဲ၄ပဒနဲ့ဖွဲ့စည်ထားတဲ့ပါဠိကထာရဲ့အနေနည်းပဲကအလွန်ကျယ်ဝန်းတယ်ပေါ့နော်။အလွန်ကျယ်ဝန်းတယ်။အဲ့မှာဆိုလိုရင်းအနေနည်းတွေကဘာလို့ဆို။တမ္ပဏသီလကုချင်းသီလပြည့်စုံတဲ့ပုဂ္ဂိုလ်။လောကမှာကုချင်းသီလအပြည့်အဝပြည့်စုံတယ်ဆိုတာအနည်းဆုံးသောတပန်ဖြစ်မှကုချင်းသီလဆိုပြည့်စုံသွားတာနောက်ဆုံးမှယဟန္တာဖြစ်သွားပြီဆိုရင်တော့လုံးဝပြည့်စုံကျန်တဲ့ပုထုဇဉ်ပုဂ္ဂိုလ်တွေကတော့တဏီမဟုတ်တဏီကုချင်းသီလနဲ့ပြည့်စုံတယ်လို့ပြောလို့မရသေးဘူးပြက်ပြားမှုတွေကြုံတွေ့ရသေးတယ်ပေါ့နော်ပြက်ပြားမှုတွေကြုံတွေ့ရသေးတယ်တကယ်ယဟန္တာပုဂ္ဂိုလ်တွေဖြစ်ပြီဆိုရင်တမ္ပဏသီလတကယ်ကိုသူတို့ရဲ့ကိုကျင့်သီလဟာပြည့်ပြည့်စုံတဲ့ကိုကျင့်သီလမျိုးဖြစ်တယ်ပေါ့အဲ့ဒီပြည့်ပြည့်စုံတဲ့ကိုကျင့်သီလသာသနာတော်မှာဘုရားမြတ်စွာသာသနာတော်မှာဝေရောက်လာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာသီလဟာပထမပဲဖြစ်တယ်ဒါကြောင့်မို့အခုတရားပွဲကျင့်ပါတဲ့အခါမှာလည်းရှိဦးစွာသီလယူတယ်အလှူဒါနပြုတဲ့အခါမှာလည်းသီလယူတယ်ဆိုတော့အဲ့ဒါမှအတိတ်ပဲရှိတယ်ကုသိုလ်ကောင်းမှုတိုင်းကုသိုလ်ကောင်းမှုတိုင်းဟာသီလရှိတဲ့ပုဂ္ဂိုလ်မှသာအပြည့်အဝဖြစ်တာ။သီလမပြည့်စုံဘူးဆိုရင်ကုသိုလ်ကောင်းမှုကပြည့်စုံတယ်လို့ပြောလို့မရဘူး။ဒါကြောင့်ကိုကျင်းသီလကိုရှေးဦးစွာခံယူဆောင်တည်လိုက်ပြီးတော့သီလရှိတဲ့ပုဂ္ဂိုလ်ဖြစ်ခုချိန်မှာယက်တည်လိုက်ကြ။သီလဆိုတာအခုဆောင်တည်ရင်အခုပြည့်စုံသွားတယ်သူကသမာဒနာဝိရတိခေါ်တယ်ဆောင့်တည်ထားတာမကျွလွန်သေးသမျှဒီဆောင့်တည်မှုကမပြတ်သေးဘူးလို့ခေါ်တယ်သမာဒနာဝိရတိရှိတယ်လို့တံပတ္တဝိရတိဆိုတာရှိလာတယ်မဆောင့်တည်ပေမဲ့လို့ကိုယ်နဲ့ကြုံကြိုက်လာတယ်ဥပမာမဲ့တရောတကောင်ကိုအနေပြုတဲ့မွေးတကောင်ပဲဖြစ်ဖြစ်တရောတကောင်ကိုတွေးလိုက်လို့တန်ရမယ်လို့ကြုံကြိုက်လာတဲ့အခါမှာမတဖက်နဲ့ရှောင်လိုက်ရင်ဒါသမ္ပတဝိရတိလို့ခေါ်တယ်။ကိုရှိမှသူများပိုင်တဲ့ငွေထုတ်ကြီးမေ့ပြီးတော့ထားခဲ့တယ်။ယူလိုက်မယ်ဆိုလို့ရှိရင်ဒါသူပစ္စည်းမနဲ့သိတယ်။ဒီသူများပိုင်ပစ္စည်းဆိုတာလည်းသိတယ်။သူများပိုင်ပစ္စည်းဆိုတာသိပြီးတော့မမြင်အောင်ဒိဋ္ဌစိတ်ကိုယူလိုက်မယ်ဆိုရင်သူကဆောင်တည်ထားရင်လည်းပျက်စီးသွားတယ်။အကယ်၍မဆောင်တည်ဘူးဆိုရင်မရှောင်ကျင်လိုက်ဘူးဆိုရင်ကျွလွန်မှုတစ်ခုဖြစ်သွား။အဲ့ဒါလို့ရတနာဒုက္ခဖြစ်စီတွေ့တဲ့အခါမှာပိုင်းရှင်ရှာပြီးတော့ပြေးလိုက်တယ်မယူဘူးရှောင်ကျင်လိုက်တယ်ဒါသမ္ပတဝိရတိတို့ခေါ်တယ်။ကျုံးလာတဲ့အခါမှာရှောင်ကျင်တာသီလဆောင်တည်ထားတာတော့မဟုတ်ဘူးရှောင်ကျင်တာလို့သူဆို။သမုစေရဝိရတိဆိုတာတော့ယန္တဘုဂ်ကိုဖြစ်သွားပြီဆိုလို့ရှိရင်တော့တိလချုပ်ဖို့ခြင်းရဲ့အကြောင်းဖြစ်တဲ့လောဘဒေါသမောဟစတဲ့ကိလေသာတွေမရှိတော့သည့်အတွက်ကြောင့်တိလချုပ်ဖို့မှုဆိုတော့ဘယ်တော့မှမဖြစ်တော့တာတိလချုပ်ဖို့ခြင်းရဲ့အကြောင်းတရားတွေကိုဖယ်ရှားပြီးတိလချိုးပေါက်မှုဆိုတော့လုံးဝမရှိတော့တဲ့အနေအထားရောက်သွားတာကိုသမုတ်စေတော်ဝိရတိအဲ့လိုရှောင်ကျင်မှု၃ရက်ရှိရတယ်မယ်ပုရုဇဉ်နေအနေနဲ့ကျတော့တမ္ပတဝိရတိနဲ့သမာဒနာဝိရတိနှစ်ခုဖြစ်တယ်ပေါ့နော်ရှောင်ကျင်လို့ရတယ်ဩယန္နာပုဂ္ဂိုလ်ဖြစ်သွားပြီဆိုရင်တော့သမုတ်စေတာဝိရတိပဲဘယ်တော့မှစောင့်တည်စရာမလိုဘူးဘယ်တော့ခါမှထူးဆိုင်အလုပ်ကိုမလုပ်တော့ဘူးရှောင်ကျင်မှုပြီးနေတယ်ဒါကြောင့်မို့တမ္ပဏသီလဆိုတာ
တကယ်သီလပြည့်စုံတယ်ဆိုတာရဟန္တာဖြစ်တော့မှလုံးဝပြည့်စုံတယ်ဖယ်တော့မှမကျိုးမပေါက်မပြောင်းမကြားတဲ့သီလလုံးဝပြည့်စုံသွားပြီလို့ဆိုတယ်သီလံသာသနာတာအာဒီလို့ဆိုတဲ့မြတ်စွာဘုရားဟောကြားတဲ့အဆုံးအမတရားတော်တွေကိုလိုက်နာမယ်ဆိုရင်ကိုကျင့်သီလကစရတယ်ကိုကျင့်သီလရှိမှရှေ့တက်ဖို့ ရတယ်ဥပမာမဲ့သာဝုဒ္ဓကုလို့ရင်ဖောင်ဒေးရှင်းဟာအရေးကြီးတယ်တီလာဟာဖောင်ဒေးရှင်းနဲ့တူတယ်အသာဝုဒ္ဓကုဆောင်ရင်ဖောင်ဒေးရှင်းကောင်းကောင်းမချရင်ပြိုကျတာပဲเนาะနောက်ဆုံးဟာခိုင်မမှုမရှိနေအဲ့ဒါကြောင့်ဖောင်ဒေးရှင်းကိုအရင်ချတယ်လို့သာသနာတော်ရဲ့ကျင့်စဉ်ကိုကျင့်မဲ့ဆိုနေရှင်တယ်တီလာကိုရှေးဥစွာဆောက်တည်တာဖောင်ဒေးရှင်းခိုင်ခိုင်ချခြင်းနဲ့အလားတူတယ်အဲ့ဒီ
အဲ့တော့ယဟန်နာပုဂ္ဂိုလ်ဒီမှာဆိုရင်ဖောင်ဒေးရှင်းခိုင်ပြီးသားဖြစ်လို့ယဟန်နာဖြစ်သွားတယ်။အဲကြောင့်တမ္ပန္နတိလနာပြီးွားတဲ့ပြည့်စုံတဲ့ကိုချင်းတိလရှိတဲ့ပုဂ္ဂိုလ်ဖြစ်သွားပြီ။အဲ့တော့ကိုချင်းတိလရှိပြီးတချို့ပုဂ္ဂိုလ်တွေကြတော့ကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးတော့မေးလျော့နေတတ်သေးတယ်ပေါ့။ ကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးတော့မေးလျော့နေတတ်တယ်။တခြားကိစ္စဝိစ္စတွေလုပ်ရင်ကုသိုလ်ဘက်ကိုဥမလဲနိုင်တာ။သို့မဟုတ်ကမ္မထာနှလုံးသွင်းမှုကိုဥမလဲနိုင်ဘူး။အဲ့ဒီပုဂ္ဂိုလ်မျိုးပမာဒဝိဟာရီလို့ခေါ်တယ်။အလောကိစ္စတွေနဲ့ကုသိုလ်ဘက်ကိုမေးလျော့ပြီးတော့နေတယ်လို့ဆိုတာပေါ့။ အဲ့လိုမေးလျော့နေတဲ့ပုဂ္ဂိုလ်တွေဟာတိလနဲ့ပြည့်စုံမိမဲ့လို့မေးလျော့ပြီးတော့နေမဲ့ဆိုရင်သူ့ရဲ့တဏ္ဍာမဟာတမာရီတို့ပညာတို့တုတ်တက်မှုမရှိနိုင်ဘူး။အဲ့တော့တမာရီတရားပညာတရားတုတ်တက်မှုမရှိဘူးဆိုရင်ကုသိုလ်ကောင်းမှုဟာဖြစ်တဲ့တော့မဖြစ်ဘူး။အပမဒဝိဟာရီဆို ယဟန္တာဖြစ်သွားလို့ရှိရင်တတိနဲ့လုံးဝမကိစ္စတွေကလုံးဝပြည့်စုံသွားပြီ။တတိဟာထွက်တဲ့ရောက်သွားတယ်ယဟန္တာပုဂ္ဂိုလ်။ယဟန္တာပုဂ္ဂိုလ်တတိမေးတယ်ဆိုတာမရှိဘူးနော်။တချို့စာထဲမှာရေးတယ်ယဟန္တာတော်မှာပမာဒလေခဆို။ယဟန္တာပုဂ္ဂိုလ်ကဒီဓမ္မနဲ့ပတ်သက်လို့ကတော့မေးလျော့တာမရှိဘူး။တခြားကိစ္စမေးတာတော့ရှိကောင်းရှိနိုင်တယ်ပေါ့နော်။ဓမ္မနဲ့ပတ်သက်တဲ့နေရာမှာ ယဟန္တာဖြစ်သွားရင်တတိဝေပုံလပတ္တ။တတိသည်သူတို့မှာပြည့်စုံလွန်ကဲပြည့်ဖြုံးနေတဲ့အချိန်ပဲဖြစ်တယ်ပေါ့။တရားဓမ္မအပေါ်မှာစိတ်ဟာမြဲတမ်းရှိနေတယ်လို့သူတို့ဆိုလို့ရတယ်။ပမာဒရှိသည့်အတွက်ကြောင့်ကိရိတာဖြစ်သွားတယ်ဆိုတာသူတို့မှမရှိဘူး။ဒါကြောင့်မို့အပမာဒဝိဟာရီ အပမရဆိုတဲ့တတိတရားနဲ့မြဲတမ်းနေထိုင်တဲ့ပုဂ္ဂိုလ်တွေဖြစ်သွားတယ်ပေါ့။သမ္မတဉာဏ်ဝိမုတ္တနာဆိုတာသမ္မာအဉ္ဉာဏ်မှန်ကန်သောကျင့်စဉ်ဖြင့်အသိဉာဏ်ရရှိပြီးတဲ့အခါမှာကိလေသာတွေကနေလုံးဝလွတ်မြောက်သွားတဲ့ပုဂ္ဂိုလ်။လူရဲ့သဘာဝစိတ်ကလေးဟာ ကိလေသာတွေနဲ့တွဲလိုက်လွတ်လိုက်ကိလေသာတွေနဲ့တွဲလိုက်ဒီလိုဖြစ်နေတာเนาะဥပမာပဲအိပ်ပြောနေတဲ့အချိန်မှာဆိုလောဘလွတ်နေတာဒေါသလည်းလွတ်နေတာမောဟလည်းလွတ်နေတယ်လို့ပြောမှာအဲ့ဒီစိတ်တွေမှာကိလေသာမရှိဘူးအဲ့တော့ကိလေသာနဲ့ပုရုဇဉ်တွေရဲ့စိတ်တွေမှာကိလေသာတွေနဲ့တွဲလိုက်လွတ်လိုက်ကိလေသာတွေနဲ့တွဲလိုက်လွတ်တယ်ဆိုတာလည်းအပြီးလွတ်တာမျိုးမဟုတ်ဖဲနဲ့အသိဉာဏ်နဲ
မစင်းသားတဲ့အခါမဖြစ်လို့လွတ်သွားတာမျိုးဒီလိုလွတ်တာမျိုးသာရှိတယ်အဲ့ဒီလိုလွတ်တာမျိုးမဟုတ်ဘူးတဲ့တမ္မထင်ညာဝိမုတ်တာအမှန်ကန်တဲ့နီးနဲ့အတိညာနဲ့ဖယ်ရှားပစ်ထားလို့ကိလေသာအလိုအလွတ်သွားတယ်ရဟန္တာပုဂ္ဂိုလ်ရဲ့စိတ်ဟာဖယ်သောအခါမှာကိလေသာနဲ့မတွဲတော့ဘူးဆိုပါစို့တမ္မပုထုဇဉ်ပုဂ္ဂိုလ်တွေဟာ မျက်စိနဲ့မြင်တဲ့အခါမှာကိုနှစ်သက်တဲ့အာယုံနဲ့မြင်ရတယ်မနှစ်သက်တဲ့အာယုံနဲ့မြင်ရတယ်
Naga jare kamaleve, nidde de, manide de, da jar. Yana boguri le to do we, yesiga. Nidde de, I only me mave, manide de, I only me mave. Naga jare kama, chine de, da neja mave, machine de, da neja. Pagua the land is way. Puruze boguri jaro. Chine de, a yago mean light and a lova pieta. Majaita, do light and a doda, Pietar, Edima Quadar. Yes, he's sooner a consul, Minimave, Nahale, a consul, Jama. Rajana Buguria, Gaunet, Diare, Dali, Jalu, Lova, Mapipu. Kumajajine, Dan Jalu, Le, Doda, Mapipu. Lova, Doda, Mo, Mapipu. Mohaleve, Kinsen, Nide. Kiridari, Mapipu. Puruzi, Nijaro. Mene, I owe a jump you be low up your light, draw up your light, more up your light. Jare, that moment, low up your light, draw up your light, more up your lightning. Kitty daddy, Miaz or Pinny, the Putus in the corner, Putu, Miaji, Sana, Pisit. She and then alone among Kitty daddy, Pimian it. Edilu, a Pimian it, a Kitty daddy got. Shana Boguri ha. We better not go I told Lilo. Best safe ship on light and it, if I net say I met here, Kili Dari, fish up in Lilo. Kili Dari got lower Quinlon Jut Lutuara, Era good Tamatinia, we modana. Sigalia, lower of the Mohane Madure, Pusin, Tanshine, Sigalip, she thought. My name, Madure of Tabatama, say it, Lumyamu. တနည်းအားဖြင့်ပြောရင်ကိုယ့်ရဲ့စိတ်ကလေးဟာကိလေသာကလွတ်သွားတာပထမကိလေသာကလွတ်သွားပြီးတော့ကိလေသာနဲ့ကံနဲ့ပေါင်းစပ်ပြီးတော့အကျိုးပေးမဲ့ဘဝခန္ဓာကလွတ်သွားတာဒုတိယနော်ကိလေသာလွတ်သွားတာကအကြောင်းတရားကလွတ်သွားတယ်လို့သူတို့ဆိုလို့ရတယ်ဘဝမှာဖြစ်နေကြတာကိလေသာအကြောင်းခံပြီးတော့ဖြစ်တာ ကံလို့သာလူတွေကပြောနေကြတာအမှန်ကိလေသာကြောင့်ဖြစ်တာတကယ်ဥဒိကျန်နဲ့ပြောမယ်ဆိုရင်ဟိုမိလိုက်နာမင်းကြီးနဲ့ရှင်နာဂတိတို့မိကုန်းဖြေတဲ့အခါမှာဆွေးနွေးကြတဲ့အခါမှာမိလိုက်နာမင်းကြီးကရှင်နာဂတိကိုမေးလိုက်တယ်အရှင်ဘုရားရောနောက်ဘဝပဋိသေရနေဦးမလားနော်နောက်ဘဝလူပြန်ဖြေဦးမလားဆို အမှန်တမဲ့မေးလိုက်တာမေးလိုက်တော့ရှင်နာဂတိကတတိထားတယ်ငါမှာကိလေသာရှိရင်တော့ပြန်မွေးမှာပဲကိလေသာမရှိရင်မမွေးတော့ဘူးလို့သူတို့ဖြေတယ်ကံရှိရင်လို့ပြောမှာမဟုတ်ဘူးသူမှာနော်ကံရှိရင်မွေးဦးမှာပဲကံမရှိရင်မမွေးဘူးလို့ဖြေတာမဟုတ်ဘူးကိလေသာရှိရင်မွေးဦးမယ်ကိလေသာမရှိရင်မမွေးအရေးကြီးတာကိလေသာအဓိကကိလေသာနဲ့ကံပေါင်းစပ်မှာဘဝတစ်ခုဆိုရ ဥပမာမယ်ကံဆိုတာမျိုးစိတ်ကိလေသာဆိုတာထိုမျိုးစိတ်ကိုအကူအညီပေးတဲ့မြေနဲ့ရေဆိုပါဆိုအဓိကအင်းနေကြီးမျိုးစိတ်လေးဟာဘယ်လောက်ဖဲကောင်းတဲ့မျိုးစိတ်ပဲဖြစ်ဖြစ်မြေနဲ့ရေနဲ့မထိအောင်ထားလို့ရှင်အပင်ပေါက်မှာမဟုတ်ဘူးလေအဲ့ဒါလိုပဲကံတရားတွေဘယ်လောက်ရှိနေနေကိလေသာနဲ့ပေါင်းဖက်ခြင်းမရှိဘူး ရေးရေးကင်းနေတယ်ဆိုရင်ဘယ်တော့မှပေါ့မှာမဟုတ်ဒီလိုဆိုလို့ရပေါ့အဲ့တော့ကိလေသာနဲ့ကံပေါင်းဆက်ပြီးတော့ဘဝတစ်ခုထူထောင်တာရှေးဥစွာကိလေသာကနေလွတ်သွားပြီဆိုရင်ဒါပထမလွတ်ခြင်းပဲအဲ့ဒီကနေပြီးနောက်ကိလေသာကအကျိုးပေးမဲ့ဘဝတစ်ခုနောက်ထပ်မရှိတော့ဘူးလို့လွတ်သွားတာဒုတိယလွတ်မြောက်ခြင်းပဲအဲ့ဒီလွတ်မြောက်မှုကိုရည်ညွှန်းတာပဲယန္တာဖြစ်တယ်ဆိုတာလွတ်မြောက်သွားတာပြောတ
ကိုယ်လွတ်မြောက်တာမဟုတ်ဘူးစိတ်ကလေးလွတ်မြောက်သွားတာစိတ်ကလေးကဘယ်ကလွတ်တော့ပထမကိရိတာကလွတ်တယ်ဒုတိယပြန်ဖြစ်ခြင်းမှလွတ်သွားတယ်ဟောလွတ်သွားပုံအဲ့ဒါလွတ်လို့အဲ့ဒါကိုဆိုလိုတယ်သမ္မာဒိညာဝိမုတ်တာနာမင်္ဂလာစွာတိပြီးတော့ကိရိတာတွေကလွတ်မြောက်သွားတဲ့ပုဂ္ဂိုလ်ပုဂ္ဂိုလ်ရဲ့မာရောမေကန်နဝိနတိ
Every book, but what a cool song that dying, two pay out, so that Lanyo shall look at my dream, I'm hopeful. Do so, Lord, no? But my be malay, Ludia, the daughter, so leech on that, so it don't be sad. Pay out, don't teach in Yara, hold on, do leech on that, good be sad. Elvira got leech on that, be all out, bear my young lady, bear my pin needed. တခြားနေရာဒီမှာလည်းအဲ့လိုမေးတာဒီကြားဘူးတယ်နော်ဒီရန်ကုန်ဘဝန်ကျင်ကတော့လေးချွန်းနဲ့မေးတယ်တပည့်ကတော့ဘာချွန်းနဲ့မေးတယ်တော့မသိဘူးမေးကြတယ်အဲ့တော့ဘယောင်းနေတော့ဆိုတာသိအောင်အဲ့လိုရဟန္တာပုဂ္ဂိုလ်ကျတော့ဘယောင်းနေတော့လို့ဆိုတာမေးလို့မရတော့ဝင်ကိတာမထေမြတ်ပုံနာဒီပေါ့ဝင်ကိတာမထေမြတ်ရဲ့ထုတ်ပတ်တိဝင်ကိတာလူဘဝတော့က มันน่ะนึกตัดเดปุญญามิ้วผิดเดลูตีเยข้องโกข้าวพี่တော့เมย์လို့ရှင်ทีนูหาไปยောက်เด้สอดีเดตุปัญญาก็เนาะลูตีเยข้องยูโกข้าวพี่တော့โอ้ข้องกုံโกข้าวไล่พี่တော့ไปยောက်เด้สอดูก็ผีท่งได้ถ้าตุปัญญาอยากก็อะหลุยัสสอพระสิยောက်เด้อาการจะรอ ยันดาปกโกเยอุคคองญัสสวะพะปี้ไปแล้วตูเข้าจิเบลูเข้าลงมาไม่อยากเอาเผยเอาหนิเลยสออภิโทษลงไม่เอาไอ้นี่จะมาตูเสิกဝင်ซานตัวดาบามันตันลงบ่เผยเอาเด้สอตูไม่ตีญัสสวะพะสิก็ไอ้มันตันโกตีนญินโนพุ่นยูไว้ไล่ตาตะแกยอดพุ่นยูไว้ไล่ได้อาคามาเตียรู้ยะตัวดอขอยันน่ะผิดตัวเนาะปัญญายัสสอทุสันน่ะ ခါရင်တော့တမဘသူ့ရဲ့အုတ်ခေါင်းပဲဖြစ်ဖြစ်ခေါင်းယိုးတွေကိုခောက်ပြီးဒီလူကတော့ငရဲမှာဒီလူကတော့ပြိတ္တာဘောမှာဒီလူကတော့တိရိစ္ဆာန်ဒီလူကတော့လူပြန်ဖြစ်နေတယ်ဒီလူကတော့နတ်ပြေရောက်သွားတယ်ဆိုတော့ခောက်ပြီးမေးတယ်တိနေရဟန္တာဘုံခေါင်းကျတော့ခောက်ချင်တော့ခောက်မတွက်လာဘူးဖြစ်ရဖြစ်မတွက်လာအေးအဲ့ဒါမျိုးလို့ရဟန္တာပုဂ္ဂိုလ်ရဲ့သွားရလမ်းကို မသိနိုင်ဘူးဆိုတော့မြတ်စွာဘုရားဓမ္မပဒဟောတာအဲ့တော့ယဟန္တာဖြစ်ဖို့ရဲ့အကြောင်းတရားတွေပါထည့်ဟောတာတမ္ပဏသီလပြည့်စုံတဲ့သီလရှိရမယ်အပ္ပမဒဝိဟာရီတရားဓမ္မကိုမပြတ်မနက်ကျင့်သုံးနေထိုင်တဲ့အပ္ပမဒနဲ့ကျင့်သုံးနေထိုင်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်တမ္မတ္တညာဝိမုတ္တကောင်းစွာသိပြီးတော့ကိရိတာကလွတ်မြောက်တဲ့ပုဂ္ဂိုလ်ဖြစ်ရမယ် အဲ့တော့ယဟန္တာရဲ့အရှင်ချင်းတွေကိုလူဖော်ပြပြီးယဟန္တာပုဂ္ဂိုလ်ရဲ့လမ်းကြောင်းဆိုတာရှာလို့တွေ့မှာမဟုတ်ဘူးဒီလိုအဓိပ္ပာယ်ကိုဖော်ပြအဲ့တော့ဒီနေရာမှာဘာကိုအကြောင်းပြုပြီးတော့ဒီဒေသနာတော်ကိုဟောတာလဲခုဒီဒေသနာတော်ကယဟန္တာဖြစ်အောင်ကျင့်တဲ့နိလန်းကိုလည်းပဲမြတ်စွာဘုရားအဲ့ထဲမှာထည့်သွင်းထားတယ် ยานะဖြစ်ခြင်းနံပါတ်1သီလပြည့်စုံအောင်လုပ်ရမယ်ပြီးရင်အပ္ပမဒဝိဟာရမမေးမလျော့နဲ့တရားကျင့်ရမယ်အဲ့လိုတရားကျင့်ပြီးလမ်းမှန်ကမ်းမှန်ကျင့်လို့အသိဉာဏ်တွေရလာပြီဆိုရင်ยานะဖြစ်သွားမယ်ဒါยานะဖြစ်ပုံဖြစ်နေยานะဖြစ်သွားလို့ရှင်တန်တရားတွေမှာသူ့ဘယ်မှာတော့ဆိုတာရှာလို့မရတော့ဘူးလို့ပြောတာเนาะတန်တရားတွေမှာဘယ်မှာရှိတယ်လဲဆိုတာရှာလို့မရဘူး อิชายะนี่ดิเนาะยานะไม่เข้าได้รู้เปล่าอ๋อだれอายุสะฤมิ้วสงชื่อจักดีโพธิปัตตะไขงกั้วဖြစ်တဲ့มหายานะဆိုတဲ့อายุสะฤจ้ะတော့သူอ่ะเปลี่ยนๆပြီးတော့มวยနေတယ်ฮินดูก็อายุสะฤเนี่ยดูတယ် ဟိန္ဒူအယူဆတွေကလည်းပြန်ပြန်ပြီးတော့မွေးနေတယ်အဲ့ဒါကိုရီအင်ကာနေရှင်းလို့ခေါ်တယ်တိဘက်တွေဆိုရင်လည်းပြန်ပြန်ပြီးတော့မွေးတယ်ရီအင်ကာနေရှင်းတကယ်ရီအင်ကာနေရှင်းဆိုတာဘုရားဘာသာယူဆမဟုတ်ဘူးသို့သောရီအင်ကာနေရှင်းဆိုတဲ့သကလုံးရဲ့အဓိပ္ပာယ်ကိုဖွင့်ဆိုတဲ့ကမ္ဘာဗုဒ္ဓဇင်းလို့ဖွင့်ထားတယ်မဟုတ်တာတွေရေးထားသို့သောတပည့်ကပြောမယ်ဆိုရင်ဘုရားဘာသာဝင်လို့နာမည
Vazira Yana lo kho le. Thera wada ma elu reincarnation mishu, no? Reincarnation so mishu.
rebirth to shire, reincarnation. Reincarnation and rebirth come to woody. Rebirth, sir, a chama go name, Jamiro Muira. Reincarnation, sir, a digani viro, miere, ya lirico, a twelve viro, winsara. And a reincarnation, a digani winsara. Tira whatever the ma winsara, sir, looted up your jarre, time and machine. Paja wins alu, mayara also. A chow june in it, that's set. No? A chow june in it, that's set. The re kama, patakuma, a bimago, tretoram shoe. Tiwa di kana, chowdavi. Dodo, a chowmagon, the illusion, tapore, lusolorebo. A chow june in it, that's set. Tiani, patakup, bandwares, ram shoe. No? Davi. Yamali Muri, ma, so I landed a cushire. Did it along with Daviro? Oh, men don't like that, you are a shit. No? Men don't like it. I'm not like that, Lubioja. Eddie Malia, no water of Palatapo. Era deja of blue fish similar. Dwapiro, Pala on Lulay de Haga. Do a six swellam mood to cushion Dare Cajaro. Hey, can you my pandi jinya? Say to Zan in a bore up shit. No? Say swell and mood to cool, need a shit. Upa danya, Upa yaudesa, Jawu jale. Say swell and mua, long gentan. Mama poiru yazima. No? Pama mi baga, muira. A mea lepama, todu, toda rili. A mea lepama, pea lepama. We like the car, Jaro Europa, Yom Mune, Yellow Piane, Adani Sassane, Saving Up, we are on a wheeler. But Lucy Shimley, no, Lucy Shimley, I don't look wheel. They get a city, I do, no. And a bajon no moonoso, six well and move, but we are six well and move, me get a six well and move. Do you are you? The goodbye, yeah, Jamae, pray a season at Duare. Nabiayoga, Debbie, ye, season, ma. Nanganyanga, see how one year, doya, and none like Vito. God was 80 load out of Baru, damn you load the port, no? A little load there, come. The mien nepshu. Adani sasa jiru, machi yevu, etagama. Machi yellow pony. Lujiria didn't swear Biro do, says Eka Neka. Seka Eraji swear door. Swear that the judge of Du Muila and Nayo Arabipsito. Da say swella mudo cor. The judge of Yadakula Sidali, a few me dazuma, couple idi of Muina Sid. Ain't no eat on Guemlu Piatanapsitor. No? Ain't no eat Guemu Piatanapsitor. Bajon Rose. Amuse me a muilada. Shall jale, if you may man, if you muilado, a may you muilad. Aido, but then I had a pickle number. Then I didn't know that, say I won't any be Pishimia, two ain't with Dwachito. Eddie, a can name, a couple of yogi chater, I should. Amuse me a lady, Eddie, a couple of yogi go me in it. Say, sir, I swear, yeah, swear, Ali, who looks where I'm off. Yen I am trouble, say. Eddie swell and moody about that day. Conna leve, tea dot a loo, my low lighters, or tea dot the pigeon to a jet up yet. Jet up here like a do body go to Malaita do tea need. There is a woman no more, my Eddie swell and yam shit. The chosen day, but digging out do that day come up. Let it go, copia like it, she'll go, copia like it. Domo, Lady Chiri, who June and Totare, and I you say swabby, Direka, Mureka, Judo Yakli Muilat. Say so a land of your Uberan, so I don't know him, Pintan, eh, Lupio. No? Eddie is a lania, Alamani Lutar. And I yana Bogusura. Tinu Swellam Huri, Alam Maracuma Machido, to say her. Cause him a barre, native of that. Segulin Nachaha, Ducata doleve, Cosima Baye, Qualuya. Alegoma Cosili Telelusin, Sutualime.
Adin kwae so ma be. No. E aku le be myaswa bya ga yahana pogu chin sin de khu the twin bi kho bi. Yahana phit twa bi so yin be bwa yaut de so ra ko sha lo twi ma ma hout daw bu. Ba jaw ma twi daw da lo so ma phit daw bu. Ba jaw ma phit da le a chang dia ri kong khan twa bi. Music, I just see Dobby, Dajamo, Bema Baudo, Lo to the Sore. Erabo Rabadari, the Chubogori, Jarro, Bouchin, Nebugo, Mabodo, who's in Luchin, no pit. Neva, who jout her, Edda, no? Whatever the Neva, the Kanagoji, yes, say Dobby, Mepsiaro, who's in Durangam Luchin, Pajam Luchin, and Pawatana, Pitau Jai Nidamo. Pitago Majito Busu and Lujan Domabe. Pimuya Dokari, Miela Lucian, Lujan Muha Piazza Doma. A yeji domado, pitching ne do pitnejada, pitnebo. Dajamo Dana, Doka the Murio, Nandi Doka the Mulan, sir. Lujan Muni the Muha Doka pitching, John Diabe, Dru Solute, no? And a reincarnation from Shivu, Kona Rebath Toshire. Hello, Yana Bogojaro, Rivat Bamashiro, Rusolo Repon. Gero, Dizalan, Didi, the Na Hora. A pipiat the cool, jump you be hora. Below pipiat the old solution. Yes, of Yaletega, Gordica, sorry, Muda deoha. Tadana von Wenlar. Tadana von Wemiro, Sandiago Atoda. The Metachin with Jen. We better not Maho Devu, the Matachin and Uchine, being we better not Jenu. The Matachin sing Uchine, chin light dying, chin light dying. Duha Matain, I mean it. Kanagana, so shone. The Mari diaria, Kanagana, so shone. Yaro yare, Sandia yalai, so shone don't like Sandia yalai, so shone don't. Bajau, I don't lose, so shone that rose. Duma. Lady, the lace, she can net. Sweat can need a yoga to cushy. Eddie yoga mule. Oh, I ding a look at it. I ding a sore, sweat needed yoga. Rodurima yoga, she need Lucy and Dua. The Kuro, now she said that. Rodu, they are told and uttered and jamma ye, Magone, dredge up. The Maria, Matain, I mean it, the Maria, Pipit. The Mari Sura, Pinya Nemadu. Taint Hare, Chain River, she did, Lola Emia. Tao Gavatan, I never do the genie. Tiny or Gonave, Tadora, a Jewish tattoo. No? Did you let the Ari block tiny time? Jada, when a car went in Nepio. A yate, yawe. Bongzang up, a chow up a tea chove. เอี้ยนอย่างนั้นเนี่ยชั่วดีชูว่าจังซุงท้ายนี่ตรงก็တော့ตมารีဖြစ်တယ်လीอติปัญญามันဖြစ်ဘူးထားလိုက်တာเนี่ยတပြိုင်เนี่ยอติปัญญาตมารีอ่ะเปี่ยวตัวเลยไอ้หลุตามันตมารีမျိုးမပြောเนี่ยสันตมารีတောင်มาช่อดัดตีတယ်လीสันช่อတယ်ဆိုတာตมารีช่อตัวတာပြောပညာကြတော့အဲ့လိုမဟုတ်ဘူးวิปัตตนาปัญญายาถาပြီဆိုရင်ပြန်မช่อတော့ဘူးသူ อดิปัญญาก็ติปีถ่าแล้วရှင်ပြန်ပြီးတော့ย่อตัวတာမရှိဘူးအော်မဲ့ပညာတို့ဖို့ပညာတို့ရပြီးရင်တော့ပြန်ပြီးတော့နောက်ပြက်ပြဲတာမရှိဘူးအဲ့တော့ဒီဂေါရိကဆိုတဲ့အမျိုးသားကြိုးစားတယ်ကဇံရတယ်ရပြီးရင်ပြန်ပြီးတော့ဝင်စားဖို့ကြိုးစားတယ်ပြီးရင်ပြန်လျှော့သွားတယ်ဘာကြောင့်လို့သူခန္ဓာကိုယ်ကကြံ့ခိုင်မှုအားနေပြီးယောဂဖြစ်တယ် အဲ့ဒီယောဂကြောင့်ဆံဝင်စားမှုကခဏခဏပြတ်တယ်ခဏခဏပြတ်တဲ့ဆံကိုဒီစေတောဝိမုတ်တိတာမယိကစေတောဝိမုတ်တိတို့ခေါ်တယ်တာမယိကဆိုတာလောကီဇန်နေဟာဝင်စားတဲ့အချိန်လေးမှသာကိလေသာကလွတ်တာမဝင်စားရင်ပဂရိတိုင်ပြတ်ဖြစ်တယ်နော်ကိလေသာမလွတ်တော့ဘူးလို့ဆိုလို့ When Zani, Chain, Lima, Gilida, Lode, but when Zani, Chain, Tamambo, Guru, Pitta, Any Lu, Pitto, Yoga, and Lepit, Tuesday, Amlu, Amia Pit. But we meet also
ဆံဝင်သွားလိုက်ဆံကပြောက်သွားလိုက်နောက်တစ်ခါပြန်ကြိုးစားလိုက်ရလိုက်ပြန်ပြီးရင်ဆုံးရှုံးသွားလိုက်ရတော့ရတယ်ခဏခဏဆုံးရှုံးနေတယ်အဲ့လိုဆုံးရှုံးနေတဲ့အခါကျတော့ဒီလိုသာဆုံးရှုံးနေမယ်ဆိုရင်သူ့ရဲ့ဘဝဟာကောင်းမှာမဟုတ်တော့ဘူးထူးခြားတဲ့တရားတွေတမာတိတရားတွေခဏခဏဆုံးရှုံးနေတယ် အဲ့တော့ဘဝကြီးကလည်းပဲညီဝေးစရာကောင်းပါတယ်ဒီဘဝမှာဒီလောက်ဒုက္ခကျမ်းမှမှုမရှိတဲ့ခန္ဓာကိုယ်ကြီးပေါ်မှာသူတွေ့တာမှုတွေနည်းလာရောကြလာဆိုလိုတာဒီဘဝခန္ဓာကြီးကိုမလို့ချင်တော့ဘူးသိခြင်းစိတ်ပေါက်လာတယ်ပေါ့နော်တမ္မပုဂ္ဂိုလ်တွေသိခြင်းနဲ့ဆိုတဲ့အခါမှာတော့ သေးခြင်းနဲ့ဆိုတာလေးတွေကများသောအားဖြင့်ဘဝပေါ်မှာညီငွေလို့သေးခြင်းနာနဲ့ရှိတယ်။တန်ဝေကနဲ့ညီငွေပြီးတော့သေးခြင်းနာရှိတယ်။တစုံတစ်ခုကြောင့်ဟိုလူတွေကြတော့လူတွေသေးခြင်းနာဘာကြောင့်လို့ဆိုရင်ကိုယ်ဒုက္ခကိုမခံနိုင်လို့သေးခြင်းနာလည်းရှိတယ်။ကိုနဲ့ဟောလာတွဲပေါ်တွဲဘက်ကိုဝမ်းနဲ့အောင်လှုပ်ခြင်းနာလည်းရှိတယ်။ဝမ်းနဲ့အောင်လှုပ်ခြင်း ဝမ်းနဲ့အောင်ပြခြင်းတယ်ဗောလေခံစားနေရအောင်လှုပ်ခြင်းနဲ့စိတ်ပဲရှိတယ်အဲ့ဒီခါမှာကိုယ့်ကိုယ်ကိုတတ်တည်မှုတွေဖြစ်တယ်เนาะကုတုခါကိုမခံနိုင်လို့တတ်တည်တာတမျိုးငါတည်သွားရင်သူလွမ်းချင်ရင်မယ်ဆိုတဲ့အနေထားမျိုးနဲ့လည်းဒုက္ခလည်းရှိတယ်လူစိတ်ဆိုတော့တော်တော်ဆန်းတယ်เนาะတော်ဆန်းတယ်အဲ့ဒီလိုလှုပ်တဲ့ဟာမျိုးနဲ့ဆူဆိုင်လှုပ်တယ် ဒီရဟန္တာမဒီပုဂ္ဂိုလ်ကြတော့ခေါရိကကြတော့ခဏခဏတရားတွေကတမာတိဇန်တွေကခဏခဏဆုံးရှုံးတဲ့အခါမှာခန္ဓာကိုယ်ကြီးကလည်းမကြမ်းမမှဖြစ်တော့ဘဝပေါ်မှာညှိ့ငွေ့လာတယ်။ဒေါသနဲ့မုန်တိတာမဟုတ်ဘူးဘသူ့ကိုမချေနှက်တာလည်းမဟုတ်ဘူး။သူ့ဘဝသူခန္ဓာပေါ်မှာသူကမုန်တိလာတဲ့အခါမှာသူ့ကိုယ်သူလည်းပင်ဒါနဲ့လှီးပြီးသေးဖို့စဉ်းစားတာ။ ရသဗျာလက်ထက်ကအဲ့လိုပဲဒါတွေကပုထုဇဉ်တွေကစဉ်းစားတာအရိယဖြစ်သွားရင်အဲ့လိုမလုပ်တော့ဘူးကိုယ့်ကိုယ်တတ်တည်တယ်ဆိုတော့ပုထုဇဉ်ပုဂ္ဂိုလ်တွေအဲ့လိုပုထုဇဉ်ပုဂ္ဂိုလ်တွေထဲမှာစိတ်ညစ်လို့တတ်တည်တာမဟုတ်ဘူးသူတို့ကြတာဘဝခန္ဓာကြီးကိုညှိ့ငွေညှိ့ငွေတာနဲ့စိတ်ညစ်တာနဲ့မတူတတ်ဘူးနော်တည်တည်ချာချာကိုယ့်ဟာကိုယ်စဉ်းစားကြည့်တခုပြောစရာအာယုံတခုပေါ်မှ
Nyingwe de say de pola. Daya ati ya bira, nyingwe de say pola. Hua, the koo bondi lu, koo da de raro. Daya, the zondiyo kansa se geno koo da de raro. A me net the gamyalu, a me kansa on lora, a fee net the gamyalu, a fee kansa yao. Nadi doma di messer upon that murine, say goobi lojarati po, no? Enelu, ham yum hodo. Tu ko kana boma tu dada mu mesiro lu ko ko tatir. Era mi uja ro turo gauni ya lo tate era suzai lo de sa shir. Suzai lo da shir. Eiro gori ka sure yaha tu buane tu kana malu uja no lu. Kau ye de te no na ne leve uli lai da. Todo tu hati la shir. Durian tu yang tu lagi meh, kau kau tak ada yo, panah di pada macam pulaan. Tumia tak terlalu panah di pada macam macam. Tumia mah mau tau, no? Tumia mah hodih dua jam, kau kau tak ada, panah di pada ni mah mau bawa, no? Tuh tu yang ni aku kau tak kau lah, semua tak kau. Tumia kau tak lusi, yang ni bawa. Tadi nara mati nari, alam sosial tuare, parasika saja. Kau tak lusin, doga pesin, doga dasa. Mau ini luya dekhu ni ni berpobjar, no? Paradika jalan lu mohon biasa. Ejo, kau nyingui de puguri ha, siaga turozeni ha, kau lego kau libi, tu sondo jalan. Ero di kori ka. Atiya le, kena-kena yoga dia apa sih? Yoga le, biang-biang bu, dia atuh luar le, sembiu,
Soro, Kanagone at that bomb, Mangequepe. Do you then know none at the bullet, a bit of Lee Light? Lee Light, a chain by Lima. Do ha, we are not cheese or chella. Not a boat, we are not so. Kayaka, we are not chin. Any pit, a chain Lima, the deep log gone as a, the dean of Pantavi. Come at Hunday, I would do shoe like there, come. She never killed that elect on why or till a deal. And of you, see, we dat the muddy deal of court. See, we dat the muddy di sura, the tretane, killed that gone up behind the water, Lusolute. Ti da sura, o call, ti di sura, call him behind Larry. Chipian naku, behind me up chitao, ti di lupure, no? Ti da naku, sonare, chipian nakuha, to be in the lupure. အဲ့တော့တကယ်ကတော့ရဟန္တာဖြစ်ပြီးတာနဲ့တပြိုင်နက်အသက်ကုန်သွားတယ်အဲ့ဒီနှစ်ခုကပြိုင်ပြီးတော့ဖြစ်သွားလို့စီဝိတ္တသမတိတိလို့ခေါ်တယ်ဒီနေရာမှာစာပေကျမ်းကမှာသမတိတိဆိုတာသုံးခုပြထားတာရှိတယ်ဣရိယာပဋ္ဌသမတိတိဆိုတာဒါဣရိယာပုတ်လဲအပြောင်းလိုက်ကိလေသာလဲကုန်လိုက်ဒီနှစ်ခုဖြစ်ဖြစ်နှစ်ခုကပြိုင်သွားပြီဆိုလို့ရှင်ဒါဣရိယာပဋ္ဌသမတိတိ โรคธรรมติติยอกาဖြစ်နေတယ်တရားလဲအထုတ်တယ်အထုတ်ယောဂလဲပြောင်းတယ်တရားလူလဲရတယ်ဆိုရင်ဒါရောဂธรรมติติတို့ခေါ်တယ်ชีวิตธรรมติติကြတော့ဒီယန္တာလဲဖြစ်အသက်လဲကုန်ကိလေသာလဲကုန်အသက်လဲကုန်အဲ့ဒီပုဂ္ဂိုလ်မျိုးชีวิตธรรมติသူဟာသူ့ကိုယ်သူလည်းပဲနှိမ့်လိုက်တဲ့ခါအဲ့လိုဖြစ်တယ်ဝက်ကလိမထေရုသာဏမထေရုဆိုတာလဲမြတ်စွာဘုရားလက်ထက်မှာ ကိုယ်လည်းပင်ကိုယ်လှီးပြီးတော့ဘဝကိုဆုံးသတ်တဲ့ပုဂ္ဂိုလ်တွေဖြစ်တယ်သို့တော့သူတို့ဟာချက်ချင်းတတိထားပြီးတော့ဝိပဿနာတရားကိုအထုတ်လိုက်တဲ့အခါမှာတူထောင်းတဲ့အချိန်ပိုင်းလေးအတွင်းမှာပဲယန္တာဖြစ်သွားကြတယ်အဲ့ဒါကိုလူတွေကမသိလိုက်ကြဘူးမသိတော့တချို့ကပြောတော့ဆိုယန္တာကကိုယ့်ကိုတတ်တယ်လို့ထင်နေကြတာမဟုတ်ဘူးယန္တာမဟုတ်ဘူးတတ်တဲ့အချိန်ကသောတပန်တော့မဟုတ်ဘူး ပုရုဇင်စစ်စစ်ပဲတောတပန်ဖြစ်ရင်တော့ကိုယ့်ကိုယ်တတ်မှာမဟုတ်တော့ဘူးเนาะစူးစမ်းလို့တဲ့ဆိုတာပုထုဇင်ပဲအဲ့ဒီမှာဂေါရိကမထေဟာအဲ့ဒါလို့ဖြစ်သွားတယ်ဖြစ်သွားတဲ့အခါမှာပလက်လန်ပြီးတော့လက်ဝင်းကိုလှီလိုက်တော့သူ့ခေါင်းကလက်ဝင်းကပြတ်သွားတယ်ပြတ်သွားတဲ့အခါမှာလက်ရဘက်ကိုခေါင်းကဆောင်းကျသွားတယ် လက်ဝဲပဲမဆောင်ကြဘူးအဲ့ဒါကိုကြည့်ပြီးတော့လူတွေကပြောတာထမရဲ့ယဟန္တာဖြစ်လို့ရှိရင်လက်ရပဲမှာဒါအဲ့လိုဆိုလိုတာမဟုတ်ဘူးเนาะယဟန္တာဖြစ်တယ်မဖြစ်တာနဲ့လက်ရနေပါမဆိုင်ဘူးเนาะဘုဒ္ဓတိရာတွေလည်းရှိတယ်ယဟန္တာတွေအဲ့တော့ယဟန္တာကများသောအားဖြင့်ညာဘက်ကိုလက်ရဘက်ကိုစောင်းအေးလေးရှိတယ်အဲ့ဒီအလေးချင်းကြောင့်ဇက်ကဖြတ်လိုက်တဲ့အခါလည်းပဲသူ့ဘာသူအော်တိုမက်တစ်
ji khen che lou pi lo le ya ba saung ti yin yan da ba so do lo lo no te pi de kha khana ko wa pyo ni lo shin le ariya phit de lo lo ne da ri ya yong chi sia ri ta khu ma mho hu da yau pai sai ya ri ya a kon lo lo ya de khisa ri tha ne ma sai hu no pho ma pi ma pyo cha da ri shi de po a le lo dai ba ma shi hu po no e tu ga lay up it to go on by John Chan, do I lay loose? A mere eight day come and lay up at my eight leash. Eight leash, do I do automatic every bit shit? A John, every bit yawn, no? Every bit go sound do I? Every lunet Selep Yadware, a chimman, Chechen did a mahodi drejon. Do wrong, not a chain drama. Negoa Kamatane gone. I told her a book of the dredgeon. The deedy, Yabby. They are shuma like ah. Yana lepsi, the lead twat, so they. I need to have you see with that deedy. Yana pshedore, the muddy the Yana pshedore. Erin never did that. Do good do. Levy, Pyadoma look. Some shall I get a chema. But do at thee, don't so. Managi adir, managa.
Manasura, a low machine, a low sha. Luded him on a shittily. A low machine, low sha, holu line, now share, de lulai, now share, sir. Do I live it and name a date that did not look young, mamma, no? Gauna low need a buguri naso, boo yaw de magona low de buguri na leve, do I upbeat? A four or she there. Magona low de luded for gauni she. Do I upbeat, mamma? Gauna low in a no shepherd. Eri managa Kanagana diguro san shore, san shobi do say, say tema, jingwe nevi, do go do levin chabiro, tane lido me no sore, sumja che yare kama, do a tegego sui ne, bonsa mune, yasabiao dashaude. No, yasabiao dashaude, mahawira, mahabinya, etia, yadada salat. Never wait up, Bayadi, that body wonder, Miss Sakuma. Piao, she go like that. Gido Lona, she don't mood it. Jimmy, dog, Binya, she don't mood it. The go Adiva, China, Novian, dog, but dented or mood it. Pika, they, Yanka, they will loom your beep, she don't mood it. Yessi, two charred, Yessi, me, she don't mood it. Ocean, no, Yapia, Simpia, Chiro, so Javro, she go about it. But Naga, Lugoyon song, Bido, Piao, Shakova, and Loga, Mada, do, yet, and now she ended up, no? Erlo, Lobido, Duba, Yoroso. Bawa Gordi, Mahawira, Marana, Marana, Pipu. Again, Kadi, say, Dia, di, Dan, Nithira, suiting the rat. Shimiare, Shimiaye, Chimia, don't Lona, Shido, Mude, O Shimia. A Shimiaye, Bawaka, Deoha, Tawaka, the Baha. They lure say the Lamu Nibido. They chin de yago, Mjolin Nibabi, they would choose a Nibade. Dan Nitida, Sudendra. The Gopian Taubar of Mure, Shemia. Erelum, Lofo, Shemia, Damye Papia, Damye Ba. Do at the Nona Kaimido, do let you, Lidoma. Shemia, Damye Labando. Yes, of Yao, do I shout. Hello, shall be up. Pass a shout also. Gata, he bagawa, dojan, dawago, tada nere do. Abada, manado, they call galangria, sani duda. Luloga, matinsha, jojara, wude, miasofiare. A shimiae to be da. Tada nado, ma piomwini be. Jana, chicum, mea dire, chinse, bugu de baha. Papilu, tia male. But they demahu, damn ye ba, they quim a be like one if yan. Lugoyon saw me up, piao the shallet. No, Dan and Levin will lead on me, Sure, and eat a chain lima and a loose shelter. Yes, of yaga, do papian be like don't so. A won't he tear her copandi, now walking candy, see we darn. Tamulan, dana mabosha, Cordy gobri nebu door. Tung la chao de chai ma. Levin li lai bi hua. No? Levin li lai do miya sop ya biyo re. Na wa ken khandi siwita. Akhu lo vere. Adi bianya yin chen mu shi re puguri ha. Ko te ku miya no ni ma ma hao fu. Ko te ku miya no ni cha ma mu. Duri cha ro te ku miya no re li. Te jing u ro chao de li. Ano. Dilo Pugu Muriha, Dibina, she the Puguri had it. Go the Gum Yanoni, Mam, how poor it. Namulan, Dana, Mabosha. A min in the guarded. Dreda Musuret, Danago, Penobi. Danaye, a misura, a ways out, Bjor. A ways on it, Dana Nakusha to me. Danaga Alum, Dana Suragaro. Pawama chele ni de ya. Alun luri ha hubwa di bwa dware dware sa tena ye chele muwe kono. Ta yong piya hora luri ha tena duti yo puri dore tena afone dwani jara. Kodi out hen ni de du biore du aleve du a du ilinen ni da veli. Du ada bila yin single lo da biora me du a du ili miya yue. Du ni da na yong ni da ve miya da. I do really need it. No, Arima,
တဏှာဆိုတာရဲ့အမြင့်ကအဝိဇ္ဇာပဲအဝိဇ္ဇာရှိနေတဲ့မြတ်တတမုဟရှိနေမှာဒါကြောင့်မို့တဏှာကိုသူ့ရဲ့အမြင့်ဆိုတဲ့အဝိဇ္ဇာနဲ့ကွာပယ်နှုတ်ပြီးတော့တဲ့ဂေါတိကောပရိနိဗ္ဗာန်ဂေါတိကဟာအဝိဇ္ဇာဆိုတဲ့အမြင့်တဏှာတရားရဲ့တဏှာတရားရဲ့အမြင့်ဆိုတဲ့အဝိဇ္ဇာနဲ့ကွာတဏှာကိုဖယ်ရှားပြီးသူဟာချုပ်ငြိမ့်သွားပြီ ငြိမ့်သွားပြီလို့ဆိုလိုက်တယ်။ရဟန္တာဖြစ်တာကိုငြိမ့်သွားပြီလို့ပဲပြောလို့ရတယ်။ဘယ်ဘဝဖြစ်တယ်လို့ပြောလို့မရဘူး။ဘာလို့လို့ဆိုရင်ပြောเสียမရှိတော့ဘူးလေ။ဥပမာတစ်ခုမြတ်စွာဘုရားရှင်းပြတယ်။တမ္မပုဂ္ဂိုလ်တွေကအဲ့ဒါနားမလည်နိုင်ဘူး။ဖယ်ရောက်တာတော့နော်ဖယ်ရောက်သွားတော့ဆိုဖယ်ရောက်သွားတယ်လို့ပြောတဲ့စကားဟာယုတ်ခန္ဓာနံခန္ဓာရှိမှပြောလို့ရမယ်။ ပြန်မွေးသလားဆိုရင်ယုတ်ခန္ဓာနံခန္ဓာရှိပြန်မမွေးဘူးလားပြန်မွေးသလားလို့လည်းပြောလို့ပြန်မွေးတယ်လို့လည်းပြောလို့မရအောင်ပြန်မမွေးဘူးလို့လည်းပြောလို့မရအောင်ဒါဖြင့်မွေးတချို့မွေးတချို့လို့လည်းပြောလို့မရဘူးလုံးဝမမွေးဘူးနည်းနည်းလေးတော့မွေးသေးတယ်လို့လည်းပြောလို့မရဘူးချက်လေးချက်နော်ချက်လေးချက်မွေးခြင်းမမွေးခြင်းဆိုတာတွေဟာခန္ဓာရှိမှပြောလို့ရတယ်အခုကခန္ဓာမရှိတော့ဥပမာဗာနဲ့တူလို့ဆိုလို့ရှိ ပြောမရတာတခုပြောပြပြောနိုင်မိလေထွန်းတာထွန်းတာပြီးအဲ့ဒီမီးတောက်လေးကိုညှိမ့်လိုက်ညှိမ့်သွားရင်အဲ့ဒီမီးတောက်လေးပဲရောက်သွားတော့လို့မင်းဘယ်လိုပြောမလို့ညှိမ့်သွားတယ်လို့ပဲပြောလို့ရတယ်လေဒီမီးတောက်လေးကခုနကလင်းနေတဲ့မီးတောက်လေးကပဲရောက်သွားတော့ဆိုဘယ်လိုပြောကြမလို့ညှိမ့်သွားတယ်လို့ပဲပြောလို့ရတယ်အမီးတောက်လေးကဟိုအထက်တက်သွားတယ်လို့လည်းပြောလို့မရဘူးအောက်ဆင်းသွားတယ်လို့လည်းပြောလို့မရဘူးဟိုရရ
ဒီပုဂ္ဂိုလ်ယဟန္တာပုဂ္ဂိုလ်ငြိမ့်သွားတယ်လို့ပဲပြောလို့ရတယ်ပြီးတော့လေငြိမ့်တယ်လို့ငြိမ့်တယ်လို့ပဲပြောလို့ရမယ်ဘယ်ရောက်တယ်ဘယ်မရောက်ဘူးလို့ပြောလို့မရတော့နော်အဲ့ဒါလို့ဆိုလို့တယ်အဲ့တော့မြတ်စွာဘုရားကတကယ်ပညာရှိတဲ့ပုဂ္ဂိုလ်တွေဟာတဲ့ကိုယ့်အသက်ကိုမနှမျောဘူးခန္ဓာကိုယ်အသက်ကိုနှမျောနေတာတည်းကကိရိတာရှိတဲ့ပုဂ္ဂိုလ်တွေကနှမျောနေတာနော်ယဟန္တာပုဂ္ဂိုလ်တွေကြတော့သိကျင်တာလည်းမဟုတ်ဘူးနေကျင်တာလည်းမဟုတ်ဘူးဖေဟာကုမတူလာတောင်းတမှုမရှိဘူးအဲ့တော့မြတ်စွာဘုရားကသမုလန်တဏ္ဍမပုရှံဂောဋိကောပြိနေဟုတော်ဂောဋိကဟာအဝိဇ္ဇာနဲ့တဏ္ဍပယ်ပြီးတော့ငြိမ့်သွားပြီတဲ့ကိလေသာတွေငြိမ့်သွားလို့ကိလေသာတွေငြိမ့်သွားတယ်ကိလေသာငြိမ့်လို့ခန္ဓာလည်းငြိမ့်သွားပြီလို့ပဲဒီလိုပဲပြောလိုက်တယ်မြတ်စွာဘုရားနော်အဲ့ဒီကြတော့ရှာဘုံတော်စခန်းဖွင့်တယ်နော်ရှာဘုံတော်မင်းသားကြီးလှုပ်ပြန်တယ်မနက်ကရှာဘုံတော်ဖွင့်ပြန်တယ်ရှာဘုံတော်ဖွင့်တာအေးအေးမဟုတ်ဘူးသူကခောရိကရဲ့ဝိညာဉ်ပဲရောက်သွားလေခောရိကတော့တေးသွားပြီခောရိကဆိုရဲကိုတော့ဘယ်ရောက်တလဲဆိုတာကိုလိုက်ရှာတာနော်လိုက်ရှာနေတယ်သူကသူလိုက်ရှာတာဘယ်မှရှာလို့ကမတွေ့ဘူးမတွေ့တဲ့အခါကျတော့သူ့ဝိညာဉ်ကိုရှာလိုက်တာ31ပုံစัจ java လာအနှံ့လိုက်ရှာဘယ်မှရှာမရတဲ့အခါကျတော့လူငယ်လေးအောင်ဖန်ဆင်းပြီးဘေလူဝပန္ဒုဆိုတဲ့ဆောင်းကြီးကိုပိုက်ပြီးတော့မြတ်စွာဘုရားရှေ့ရောက်လာပြန်တယ်ဘေလူဝနတ်ဆောင်းဆိုတော့သူ့ဆောင်းအဲ့ဒါနောက်မှပင်စားတိခရလာသူ့ပိုင်တဲ့ဆောင်းကြီးသူ့စိတ်ညစ်ပြီးတော့ကြပြီးမေ့ကြရင်တော့ပင်စားတိခကောက်သွားတာပြန်မတောင်းလို့တော်သေးတာအဲ့ဒါမနက်ရဲ့ဆောင်းပဲဘေလူဝဆိုတာအုတ်ရှိတိအုံးရှင်တီးလေးကမဲ့ကသာဆိုလို့ရှိရင်ဝါထိန်နေတာမဟုတ်လေဝါနုနုလေးအဲ့ဒါကိုဘီလူဝပန္ဓုပန္ဓုဆိုတာအဝါရောင်အဖြူရောင်ဖြော့ဖြော့ကလေးဖြော့ဖြော့လို့အဓိပ္ပာယ်ရတယ်ပန္ဓုဆိုဖြော့ဖြော့အရောင်လေးရှိတဲ့နတ်ဆောင်ကြီးတဲ့အဲ့ဒီနတ်ဆောင်ကြီးကိုကင်ပြီးတော့ပွေ့ပြီးတော့မြတ်စွာဘုရားစီရောက်လာရောက်လာပြီးတော့မြတ်စွာဘုရားကိုမေးတယ်ဩဒံအဒောစတိရိယဒိတာအနုဒိတာသွာ
อนุตตานาธิกสามิโคริกอตอกุหิงกตอตะบี้รออัตถะแลตอกเตตะเดอ้าวแลเส้นเนสัจจาริมาแลไล่จี้เดอะยะเมนนาอะหนั่งไล่ชาเดท้องอะยะเดแลเตชาสีสะสะจี้เดไล่บี้รอสัจจาวะละตะคูลงกูไล่ชาไล่ดาโคริกะเบยอกตอมันไม่ติดบูชาไม่ติดบูโลเปียวเนาะโคริกะเบยอกตอมันไม่ติดบูเด အဲ့လိုမြတ်စွာဘုရားကိုလာလျှောက်တဲ့အခါမှာမြတ်စွာဘုရားကသူ့ကိုပြောတယ်ယောဒီရောဒိဋ္ဌိသမ္ပန္နောစာယိသနာရတောတတာအဟောရတံအနုယုံစံဇီဝိတံအနိကံတကယ်သူရောစဉ်ပုဂ္ဂိုလ်ဤဆိုတာတဲ့လုံလဝိရိယရှိကြတယ်အသိဉာဏ်ရှိတယ်ယုံနဲ့နမသင်္ခါရတရားတွေကိုအမြဲတမ်းရှုမှတ်ပြီးတော့ သမားဒီလုပ်ငန်းပညာလုပ်ငန်းပေါ်မှာအများရန်ပြောင်းမွေးကြတယ်တဲ့နေရောညပါသူတို့စူးစမ်းအထုတ်တဲ့အခါမှာအသက်ကိုငဲကွက်ပြီးတော့နေတာမဟုတ်ဘူးတဲ့အသက်ကိုငဲကွက်ကြဘူးစစ်တဝါနမစ္ဆုနောတေနံတေမင်းရဲ့စစ်တက်ကိုအနိုင်ယူချပြီးအနာဂတ်တော်ဘုနာဘဝတေမင်းရဲ့စစ်တက်ကိုအနိုင်ယူပြီးတော့နောက်ဘဝမှာပြန်လीမွေးဖွားခြင်းဆိုတာသူတို့မရှိတော့ဘူး ฟรีบัตไม่ရှိတော့ဘူးလို့ဆိုလို့ပဲနော်ฟรีบัตမလုံးတော့ဘူးတတ်မူလန်တဏမဘုရားခေါရိကောပြိနေဘူးတော့ခေါရိကဟာအဝိဇ္ဇာနဲ့တဏပယ်နှုတ်ပြီးအခုဟာငြိမ့်သွားပြီလို့ပြောင်းငြိမ့်ငိနေတာတွေငြိမ့်သွားပြီးခန္ဓာတွေငြိမ့်သွားပြီလို့မြတ်စွာဘုရားအဲ့ဒါလို့မိတ်လိုက်တဲ့အခါမှာမနက်ကြီးစိတ်ညစ်သွားတယ်စိတ်ညစ်သွားတယ် အဲ့ဒါကိုမှတ်တမ်းတင်ထားတာဂေါရိကငြိမ့်သွားပြီဆိုတော့သူကဂေါရိကကိုမဆွဲလိုက်ရအောင်ပေါ့တန်တရာထဲမှာနေတာသူတယောက်ရော့သွားတယ်လို့သူစိတ်ထဲမှာခံစားရနော်လူတယောက်ရော့သွားတယ်လို့ခံစားတယ်ဂေါရိကကိုရှာလို့မရတော့ငြိမ့်သွားပြီဆိုတော့အဲ့ဒီမှာဘာဖြစ်တုံးဆိုတော့သူ့ကိုမှတ်တမ်းတင်ထားပုံကတော့ တတ်တာတောကပရိဒတ်တာအကြောင်းမရှိအကြောင်းရှာဂေါရိကလွတ်သွားတာကိုသူစိတ်ထဲမှာတောကဖြစ်နေဖြစ်မှဖြစ်ရလိမ့်ခြင်းပေါ့သူရှာလို့မရတော့ဘူးလောကနဲ့စัจ ညနာမသားမရနဲ့မနက်ကြီးဟာအဲ့ဒီနေရာမှာပဲပျောက်ွယ်သွားတယ်အဲ့ဒီစောင်းကြီးကြကြင်တာအဲ့ဒါကိုတရားမရကောက်ပြီးကဲပင်စသီကမင်းယူတော့ဆိုပေးထားတာတတိယလို့ပြန်တောင်းရင်ဒုက္ခရောက်မယ်အဲ့ဒါပေလူဝပန္နုဆောင်သမိုင်းမယ်နော်ဒါကဂေါရိကသုတ်တံမှာလာတဲ့မှတ်တမ်းအဲ့ဒါကိုအကြောင်းပြုပြီးတော့မြတ်စွာဘုရားက တေသံသမဏသီလနံအပမဒဝိဟာရိနံသမဋ္ဌညာဝိမုဒ္ဒနံမာရောမေကနဝိနတိလောကမှာကိုကျင့်သီလပြည့်ပြည့်ဝဝနဲ့မမိမလျော့တရားတော်ကိုကျင့်ကြံကြိုးကိုအားထုတ်လို့အမှန်ကန်သိပြီးတော့လွတ်မြောက်သွားတဲ့ယဟနာပုဂ္ဂိုလ်ရဲ့သွားရလမ်းကြောင်းကိုမနတ်ဟာဘယ်လိုမှရှာတွေ့မှာမဟုတ်ဘူးဆိုတဲ့ ธรรมวรฏีตนาကိုခေါ်ကြတော့မူခဲ့တာဖြစ်ပါတယ်တရားချက်ကင်သူတော်ရှင်ပြိဿပေါင်းတို့ธรรมวรฏีตนาမှာธรรมရသနဲ့ဘဝသင်္ကန်းစာပြားကိုရှားယူကြပြီးတန်တရာဝိတုခကလွတ်မြောက်ဖို့ဆိုတာသီလနဲ့ပြည့်စုံရမယ်မမိမနေ့ရောကျင့်ကြံကြိုးကိုအားထုတ်ပြီးအမှန်ကန်သိပြီဆိုရင်တန်တရာဝကလွတ်နိုင်တယ်ဆိုတာအသိကိုရရှိပြီး ကိုယ်စီကိုယ်စီကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတဝအများစွာဖြေရန်ကွာဖြေရန်ကွာချမ်းသာကြပါစေတတဝအများစွာ ဤရန်ကွာဤရန်ကွာချမ်းသာကြပါစေချမ်းသာကြပါစေမေတ္တာရေးချမ်းမေတ္တာရေးချမ်းသုံးငါးဖြံသုံးငါးဖြံဉာဏ်ကြပါစေဉာဏ်ကြပါစေ
Vidayi jan. Rungapshan. Vinyan javadi. Vesi jamma. Vichanda. Duya sanda vivadi. Vesi jamma. Vichanda. Duya sanda vivadi. Polanda dukha pingesa. Mita bone indu tingama. Manodra dita vidam bawayan du dugandaga. Mita bone indu tingama. Subambu amida dehu. Yam yuba wing willamini. Yam yin se yum bonsum ya jinya. The vidan jime odo. Nozum yaza tatwa dui. Manodra di mimia pusin, echi lindi, yezim jitin, sing alone di hudo, ye, I ye, adrenai. Duka pingada, centaura, ibia china, daya, buenan, chanda, duka di hudo, kumudra, java nodi. Polanda wanda, swim you, woman, lulia, jinuwe, joe, pubwenya, gondi pivet. Duganaga, leo, lead, yoshe, dimbian, bidi di hudo, yananodi. Bawa yan du gong swa betwi, jang lai yu ni ja ba si gong da di.